อะไรเว้ยมีลาวะนี่ลีมาเปียไปจีเนี่ยเจ้าหน้าที่ก็จะรู้อันนู้นจะมีดีอะไรบ้างนะดีไม่เมื่อกูจีเนี่ยไม่เมื่อกูเจเลยมารู้ว่าเราทำเชฟผู้อะไรอยู่ว่าช่วยจ้าเลยดีไม่เมื่อกูจัดตาดีช่วยเนี่ยอะไรตัวจ้ามูลบ้างนะเส้นยี่นี่อะไรตัวพี่ชี้ไอ้ข้าจ้าเราจะมารู้ก็ดีเจ้าหน้าที่เนี่ยปฏิบัติอยู่ทีนี้มาเปียไปตัวมาบ้างนะไอ้เชฟผู้ทรงนี่เนี่ยก็มาเรียกเปียไปจีเนี่ยสุดอันนู้นจะมีดีมาสุดดูเชนว่ารู้เดี๋ยวไปลุ้นรู้มามาจ่าเลยสุดเชนนี่มากูรู้เปล่าอะไรเดี๋ยวสุดเชนมุ้ยงารู้ว่าองารู้ว่ายูยูมุ้ยยามหัวฟูเข้มมุ้ยดามูรู้งารู้มีมากูก็ไม่ชอบงารู้มีมากูว่าไม่เจตัวอู่ปงแม่ไม่บอกไอ้ลุ้นรู้ชีเดบอกเนาะไอ้ข้าจ่ารู้จังว่าการที่มาพาเรื่องทับปีปุ๊บยาปีจีน่าเลยสุดเชนทีนี้มีมากูจัดตาเลยโยเย่อะไรจ้าวยี่ลีเนี่ยปัตตาบีเลยทับปีก็ปุ๊บยาปีจีเนี่ยบอกเนาะยูยูมุ้ยมาละเข้มมุ้ยมาละไอ้นางเดบีพี่ตาละเนาะอภิโอริยอผิดล่ะสัวนี่นะปัตตะปิยอที่มาเปาะปะไปจินเนี่ยไอ้ขาจาเราจมารู้ดิแม่มะกูจัดตาดิย่อเย้ดิสัวกะยูยูเวมวยมวยคွဲเวมวยมวยจมารู้ย่อเย้ดาจินอ่ะอะดุดุเวดาใบแม้ตะคู่บ่เนาะยูยูมวยเนี่ยตูก็တော့ดิมวยลั้นจ้องอ่ะหนีพี่รอแม่มะกูว่าหนีพี่รอถั่วตาผิดแต่ตัวจ้องมูรอตูว่าดิแม่มะกูอวะแม่มะกูอวะกะตะโชเป็ดซี้ตัวได้บ่เนาะคลีอ่ะทว้าได้สุรุษิดิแม่มะกูอวะกะเป้ตัวดาမျိုးนี่ရှိတယ်เนาะအဲ့လိုမျိုးကြီးရှိတယ်အဲ့ဒါကိုပြန်ပြီးတော့ချုပ်ကြတယ်ပေါ့နော်အဲပြီးသွားလို့ရှိရင်အဲကျမတို့ဒီကိုကိုဆောင်းလိုက်ပြီးဟေ့ဆိုတာ ਨੇ ဘာဖြစ်လဲဆိုလို့ရှိရင်အဲဒီခလေးရဲ့ weight ပေါ့နော်ဒီခလေးရဲ့ weight ကို6လမှ6လလောက်အထိ6လလည်း10လဖွာတာဖြစ်တယ်ကြောင့်မို့လို့6လလောက်အထိကိုဒီခလေးရဲ့ weight ကိုဒီတင်မဆုံကြွက်သားတွေကတောက်ခံပေးထားရတာဖြစ်တဲ့အတွက်ကြောင့်မို့လို့လေကလေးမွေးပြီးသွားတဲ့အချိန်မှာဒီမိမကူကြွက်သားတွေเนาะဒီတင်မဆုံကြွက်သားတွေကယော်ရဲတာကိုဖြစ်တယ်ပြီးသွားလို့ရှိရင်နောက်တစ်ခုဒီတစ်ချက်ချောက်လည်းဖြစ်တယ်နောက်တစ်ခုကကျတော့ဘာလဲဆိုလို့ရှိရင်ကျမတို့ဒီမွေးလန်းချောင်းပေါ့เนาะမွေးလန်းချောင်းအဲမိမကူအဝဆိုတာကဒီကလေးထွက်ဖို့အဝဆိုတာက 2.5 2.5 cm ပဲရှိရဒါပေမဲ့ကလေးရဲ့ခေါင်းက10 cm ဖြစ်တာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီလိုမျိုးကလေးမွေးတော့မယ်ဘိုင်းနာလာပြီးဟေ့ဆိုတဲ့အချိန်မျိုးမှာဘာဖြစ်လာပြီလဲဆိုလို့ရှိရင်ကျမတို့ခန္ဓာကိုယ်ကနေပြီးတော့ဒီကြွက်သားတွေပေါ့နော်ဒီမွေးလမ်းကြောင်းမှာရှိတဲ့ကြွက်သားတွေ rabbit muscle တွေကိုရော်ရဲသွားဖို့အတွက်ဆိုပြီးတော့ခန္ဓာကိုယ်ကအလိုအလျောက်ဟော်မုန်းတစ်မျိုးထုတ်ပေးတယ်အဲ့ဒီအချိန်မှသာလေဒီကြွက်သားတွေကရော့ရွယ်ပြီးတော့ဆွဲလို့ဆန့်လို့ရနေတာဖြစ်ကြအောင်လို့ဒီကနေပြီးတော့ခလေးထွက်လို့ရတာအဲ့ခါကျခွဲမွေးတဲ့သူမှာကြတော့ငါတို့ကဒီအပေါက်ကနေပြီးတော့မထွက်တာဖြစ်တဲ့အတွက်ကြောင့်မို့လို့ငါတို့ကမကျေဘူးလားဆိုတော့မဟုတ်ဘူးဒီဘိုက်နာလာပြီးဟေ့ဆိုလို့ရှိရင်တော့အဲကျမတို့ဒီခန္ဓာကိုယ်ကနေပြီးတော့ဒီဟော်မုန်းတစ်မျိုးကထုတ်ပေးတယ်ခလေးထွက်သွားတာနဲ့မထွက်သွားဒီအပေါက်ကနေပြီးခလေးထွက်သွားတာနဲ့မထွက်သွားတာပဲကြွားတယ်အဲ့ခါကျတော့ကျမတို့ဟိုအဲခွဲမွေးတဲ့သူအနေနဲ့လည်းဒီအဲ private muscle private muscle ကြွက်သားတွေကယော်ရဲတယ်ခုနပြောသလိုမျိုးပဲကိုယ်ဝင်ဆောင်လိုက်ရတာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီအဲကိုယ်ဝင်ရဲ့ weight ကိုတင်မဆုံကကြွက်သားတွေကတောက်ခံထားရတာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီမိမကူကြွက်သားတွေကယော်ရဲတယ်ကျွန်မပြောတဲ့အချိန်မှာမိမကူကြွက်သားယော်ရဲတယ်လို့ပြောပါတယ်နော်အဲမိမကူဒီအဝတချို့ကကြတော့ဘလိုမျိုးထင်ကြလဲဆိုလို့ရှိရင်เออเปลี่ยนပြီးတော့ချုပ်လိုက်တာအပဲပေါ့နော်ခလေးမွေးပြီးသွားတယ်အချိန်မှာကျမတို့ပြန်ဒီမိမကိုကိုချုပ်လိုက်ကြတယ်ချုပ်လိုက်ကြတဲ့အချိန်မှာအဲချုပ်ပြီးသွားပြီဆိုလို့ဆိုလို့ရှိရင်တင်းတင်းရှိသွားပြီလို့ထင်လိုက်ကြတယ်အမှန်တကယ်ဆိုလို့ရှိရင်ရောကျမဒီမှာအဲ့ဒီအကြောင်းလေးကိုဒီညတတိချာလေးပြောပြပေးချင်တာပေါ့နော်ဒီအဲအဝါကိုကျမနမူနာလေးတစ်ခုပြောပြမယ်အဲ့ကျမပေးတဲ့နမူနာလေးကအဲထင်တာမြင်တာလေးရှိအောင်မလို့နည်းနည်းလေးစကားလုံးလေးတွေကတချို့ဟာတွေကြမ်းသွားတယ်ဆိုလို့ဆိုရှင်နည်းနည်းတောင်းပန်တယ်ကျမတို့ကဒီလိုမျိုးဒီမှာဒီအဝရှိတယ်เนาะဒီအဝရှိတယ်ဒီအဝရဲ့နောက်မှာကျမတို့မိမကူလမ်းချောင်းဆိုတာရှိမိမကူလမ်းချောင်းပြောဆိုမွေးလမ်းချောင်းပေါ့မွေးလမ်းချောင်းဆိုတဲ့အတိုင်းတာကတအိမ်မရောက်ခင်ကြားထဲမှာရှိတယ်လေเนาะရှိတယ်ဆိုတဲ့အခါကျတော့ကျမတို့ကဒီအဝကိုချုပ်လိုက်တယ်ကွာဒီအဝကိုချက်လို့ဒီအဝကတော့တင်းရင်းသွားတာမှန်တယ်ဒါပေမဲ့ရော်ရဲသွားတာကဒီမွေးလမ်းချောင်းမှာရှိတဲ့ကြွက်သားတွေကရော်ရဲသွားတာအဲ့ဒီမွေးလမ်းချောင်းမှာရှိတဲ့ကြွက်သားတွေကရော်ရဲသားတာဖြစ်တဲ့အတွက်ကြောင့်မို့လို့နောက်ဆက်တွဲဘာဖြစ်နိုင်လဲဒီအဝါပဲကျင်းသွားတယ်ဒီအဝါကိုချုပ်လိုက်တာဖြစ်တဲ့ကြောင့်မလို့ငါတို့ကပုံမှန်ပဲပြန်ဖြစ်သွားပြီအဲခွဲမွေးထားတာပဲငါတို့ကဘာမှမဖြစ်ဘူးဆိုပေမဲ့ဟုတ်တယ်ဘာမှမဖြစ်ဘူးဒါပေမဲ့ဒီအဝါကကြက်နေုံနဲ့မပြီးဘူးကျမတို့ကိုယ်ဝန်ဆောင်လိုက်တယ်ဟေ့ဆိုလို့ရှိရင်ရော်ရဲသားတာဒီအတွင်းပိုင်းမှာရှိတဲ့ကြွက်သားတွေကရော်ရဲသားတာအဲ့ဒါကြောင့်မလို့အဲ့ဒီကြွက်သားတွေရော်ရဲသွားရင်နောက်ဆက်တွဲဘာတွေဖြစ်မလဲဆိုလို့ရှိရင်အမျိုးသမီးတွေအနေနဲ့
แต่เองจ้าอะไรพี่เมย์พี่ซีมาเทนไหนอะไรพี่เมย์เนาะพี่ตัวเราจะรู้สึกยังไงนะทุกคนซีแล้วจะมาจากคณะผู้วิ่งเนี่ยสุวารีพี่ลาละไอ้ที่ข้าจะเราจะมาลูกก็สนับเปิดรูมอยู่เองไม่มากูจีนดีแบบพี่เจดีแบบพี่เนาะงารู้ว่าคลีมวยพี่ตัวเราเปลี่ยนชกท่าอะไรงารู้ว่ายูยูเป็นมวยท่าอะไรงารู้ว่าคุยมวยท่าอะไรพี่เตะจะจำมือรู้ที่ไม่มากูว่าปมหันท้ายเมฮิสูบิเมเลสนับเปิดรูมอยู่ที่ก้าเฮจีด่าก้าที่มวยเล่นเจ้ามาชีเดไม่มากูอัดเวนไปจวดตาที่แต่มาในบูกาอยู่ตั้งมีเดียวด้วยยังเฮจีบาร์เลยไอအတွင်းပိုင်းကြွက်သားတွေရော်ရဲရင်စောနာပြောတယ်စီမထိန်နိုင်တဲ့ပြဿနာတွေတအိမ်ကြတဲ့ပြဿနာတွေဆိုတာကိုဖြစ်တယ်ဒါကကြတော့အိမ်နောင်တွေအတွက်ကိုတစ်ချက်ပြောပြတာပြီးသွားလို့ရှိရင်နောက်တစ်ခုအခုနောက်ပိုင်းမှာဆိုလို့ရှိရင်အိမ်နောင်မရှိတဲ့အပြိုကြီးတွေအနေနဲ့လည်းတအိမ်ကြတယ်ဆိုတာတွေကိုဖြစ်လာရတယ်ပြောလို့ရှိရင်ဒီမိမတ်ကိုကြွက်သားတွေရော်ရဲတယ်ဆိုတာတွေကိုဖြစ်လာရတယ်နော်ပြီးသွားရင်စီမထိန်နိုင်တဲ့ပြဿနာတွေကိုဖြစ်လာတဲ့အခါကျတော့တို့တွေကအိမ်နောင်မရှိဘဲနဲ့ဘာလို့ဖြစ်တာလဲဘာလို့ဖြစ်တာလဲဆိုတဲ့အခါကျတော့ကျမတို့ဆောနာဒီလိုမျိုးထိုင်ပြီးတော့အလုံးလောက်ကားတဲ့သူတွေလိုလိုတောက်လျှောက်ထိုင်ပြီးတော့အလုံးလောက်ကားတဲ့သူတွေအဲ့ဒီမှာမှကျမတို့ဒီလိုမျိုးခြေထောက်တစ်ခုပေါ်တစ်ခုချိတ်ပြီးတော့ကြာကြာနေတဲ့သူတွေဆိုလို့ရှိရင်ဘာဖြစ်လဲဆိုလို့ရှိရင်ဒီမိမက်ကိုကြွက်သားတွေကိုဖိထားတာဖြစ်တဲ့အတွက်ကြောင့်မို့လို့လေဒီမိမက်ကိုကြွက်သားတွေကရော်ရဲတာကိုဖြစ်စေတယ်ပေါ့နော်ပြီးတော့ရင်ဝရတဲ့အမျိုးသမီးတွေဆိုလို့ရှိရင်လည်းထို့နည်းလကောက်မှာပဲနောက်တစ်ခုကကြတော့အသက်30ကျော်အသက်40ဖြစ်သွားတဲ့အပြိုကြီးတွေအနေနဲ့ဆိုလို့ရှိရင်လည်းအဲအိမ်တော်မရှိတဲ့အပြိုကြီးတွေအနေနဲ့ဆိုလို့ရှိရင်လည်းအသက်အရွယ်အရှာကျမတို့အက်စတရိုဂျင်ဟော်မုန်းလျှော့သွားတယ်ပြီးတော့ရှိရင်40ကျော်သွားပြီဆိုလို့ရှိရင်ဟိုဘက်မှာသွေးဆုံးမှုအတွက်ကိုနီးသွားတာဖြစ်တဲ့အတွက်ကြောင့်မလို့သွေးဆုံးချိန်ကာလမှာလည်းဒီလိုပြဿနာတွေကကြုံရတယ်အဲ့ဒီခါကျတော့ကျမတို့အရင်တော့သိထားခဲ့မယ်ဒီလိုမျိုးပြဿနာတွေတဲ့အိမ်ကြတာတို့နော်ပြောလို့ရှိရင်စီမထိန်နိုင်တာတို့ပြောလို့ရှိရင်ဒီလိုမျိုးမိမက်ကိုကြွက်တာရော်ရဲတယ်ဆိုတာတွေကအိမ်နောင်တွေတွေပဲဖြစ်တယ်အပြိုတွေဖြစ်တယ်ဆိုလို့ရှိရင်ဟေးအပြိုဖြစ်ပြီးတော့ဖြစ်လာပေါ့အဲ့အဲ့လိုမျိုးတွေရှိတတ်ကြတယ်အမှန်တကယ်တော့ကျမတို့ရဲ့နေထိုင်စားသောက်မှုကြောင့်မို့လို့လေဒီလိုမျိုးတွေဖြစ်ပါတယ်ဒါလေးကကျတော့ကျမဒီကြောင်လေးကိုထပ်ပြီးတော့ပြောပြပေးတာပါအဲအရှိမလဲဗီဒီယိုတွေတင်ခဲ့တယ်ပေါ့နော်ဒါပေမဲ့အများစုကကျတော့လာပြီးတော့အဲမေးကြတယ်ထင်ပါအဲအသက်တချို့ဆိုလို့ဆိုရင်အသက်20အဲလောက်ကလေးတွေနဲ့28လောက်ကလေးတွေနဲ့ကိုတိမ်ကြတာမျိုးတွေလည်းရှိတယ်ပေါ့နော်တချို့ကြတော့အဲသူတို့အသက်ငယ်ငယ်လေးပဲရှိသေးတယ်အဲကလေးမမွေးရသေးဘူးအိမ်အောင်ပြုတယ်အသက်30လောက်ပဲရှိသေးတယ်အိမ်အောင်ပြုတာမကြသေးတဲ့အချိန်မှာဒီလိုမျိုးဟာတွေဖြစ်တယ်ပေါ့နော်အဲဆိုလို့ရှိရင်ဘာကြောင်လဲပေါ့ကျွန်မဆောနာကပြောသလိုမျိုးပါပဲဒီလိုမျိုးမိမက်ကိုပြီးသွားရင်နောက်တစ်ခုကကြတော့အမျိုးသားနဲ့ဆက်ဆံနေဆိုလို့ရှိရင်ဆက်ဆံတာများတယ်ဆိုလို့ရှိရင်မိမက်ကိုကကျေသွားလာပေါ့အဲ့ဒါကြတော့ကျွန်တော်တို့ဒီမိမက်ကိုအဲထဲမှာရှိနေအဓိကကကြွက်သားတွေကသူ့ဟာနဲ့သူကျုံနိုင်ဆန်နိုင်စွမ်းအားတွေကရှိနေတယ်ဆဲတွေကလည်းအစ်စ်ပြန်ဖြစ်နေတာဖြစ်တဲ့အတွက်ကြောင့်မို့လို့တော့ဒီဟာတစ်ခုထဲချောက်တော့ဒီလိုမျိုးမိမက်ကိုကြွက်သားတွေကရော်ရဲတာအောင်မဖြစ်ဖူပေါ့နော်ဒီတခုထဲချောက်ဆိုတော့မဟုတ်ပါဘူးဆောနာပြောတယ်ဟော်မုန်းနေအဲချိန်ချက်ဖြစ်တဲ့ကာလတွေရှိလာမယ်ပြီးတော့ရှင်အက်စတရိုဂျင်ဟော်မုန်းရောတာတွေရှိမယ်အဲသူကထိုင်ပြီးတော့အလုပ်လုပ်ကြတာမျိုးတွေပေါ့နော်ထိုင်ပြီးလုပ်တဲ့အခါမှာလည်းကျမတို့ကခြေထောက်တစ်ခုပေါ့တခုဆင့်ပြီးတော့အကြာကြီးထိုင်တာမျိုးတွေဆိုလို့ရှိရင်လည်းဆောနာပြောတာမျိုးတွေကိုဖြစ်တတ်တယ်ပေါ့နော်အဲဒီလိုအခြေအနေတွေချောင်းမှုလို့လည်းဖြစ်တာတွေရှိပါတယ်အဲ့ခါကျတော့အခုအဲကျမပြောပြချင်တာကတော့အိမ်တော်ခလေးမွေးထားတဲ့သူတွေကလည်းငါရိုးရိုးမွေးထားလို့အဲဒီလိုမျိုးဖြစ်တာအဲငါခွဲမွေးထားတာဖြစ်တဲ့အကြောင်းမလို့မဟုတ်ဘူးကျမပြောပြချင်တာကကြတော့ကျမတို့ဒီမိမကိုဆိုတာကအဲဒီအဝါကိုပဲသွားကြည့်လို့မရပါဘူးအမျိုးသမီးတယောက်အတွက်ကျမ်းမာကြီးဆိုတာကအမျိုးမွေးလန်းမှာရှိနေတဲ့ဒီမိမကိုကြွက်သားလေတင်းရင်နေမှသာလေအမျိုးသမီးတယောက်အတွက်တကယ်ကိုကြမ်းမာတာပါအဲ့ခါကျတော့ကျမဒီမှာဗားလေးကိုထပ်ပြီးပြပြပေးခြင်းလဲဆိုလို့ရှိရင်ကျမတို့ဒီမိမက်ကိုကြွက်သားတင်းရင်မှုရှိလားမရှိလားငါပုံမှန်မဲလားယော့နေလားအဲဆိုတာလေးကိုစမ်းအော်လာရပြန်ရမိမက်ကိုကြွက်သားတင်းရင်မှုရှိလားကျော်နေလားဆိုတော့အပြိုတွေပဲဖြစ်ဖြစ်အိမ်ဆောင်တွေတွေပဲဖြစ်ဖြစ်ကိုယ်ဟာလေးနဲ့ကိုဆန်းလို့ရတဲ့နီးလေးကိုအရင်ဆုံးပြပြပေးမယ်ပေါ့နော်အဲ့ဒါဘယ်လိုမျိုးလဲဆိုလို့ရှိရင်เนาะအဲကျမတို့ကိုယ်ဟာနဲ့ကိုယ်ပါတာကိုမျက်လုံးနဲ့ကြည့်ပြီးတော့ဆန်းတက်လို့ရတယ်ဒီမိမက်ကိုနှာခမ်းသားတွေမှာအတွန်းခေါက်တွေညားနေလားပေါ့အဲအဲ့လိုမျိုးအဲတင်းတင်းရင်းမရှိတော့ဘဲနဲ့အတွန်းခေါက်တွေညားနေတယ်ဟေးဆိုလို့ရှိရင်လည်းဒါကမိမက်ကိုကြွက်သားတွေရော်ရဲနေတယ်ပုံစံကိုပြရတယ်ပြီးသွားလို့ရှိရင်နောက်တစ်ခုကကျတော့ဗာလဲဆိုလို့ရှိရင်ကျမတို့ဒီထိုင်လိုက်ပါထိုင်ပြီးသွားပြီဆိုလို့ရှိရင်ဒီမိမက်ကိုအသေးကိုလက်လေးထည့်ကြည့်ပါလက်လေးထည့်ပြီးသွားပြီဆိုလို့ရှိရင်ကျမတို့ဒီအတွင်းပိုင်း
จวดตาดีเนี่ยดีเล่นเนี่ยถี่ลาวปีตัวเราสูงเฉยมาลูกขณะเนี่ยทาจีบะเนี่ยทาอะไรเดี๋ยวเฉยมาอันที่ดีเล่นกาเต้นเจ้ามูดีเล่นคลีกาเต้นเจ้ามูชีตัวละยาสูงเฉยไปแล้วแต่ในดาราที่อยู่เรื่องนู้นเต้นเจ้าเจ้าชีเล่บ่เอ๊ะอะไรมีอะไรจีบีโอกูกูสันตาลูยาวาเลยถ้ากูผ่านเนี่ยกูสันตาลูยาเลยนี่ลีบ่เนาะอันที่มามาจีมาลูกกูก็ซีมาเทนไทยนาดิพี่ลาบิกูยังไม่แม่กูแลนจาวไม่แม่กูยังจวดตาดิกาที่มึงไม่ชีดอบูน้องพี่ว่าดูเช่นซีมาเทนไทยนาดิพี่เลยพี่ลาเลยซีดิขนาดขนาดตัวเลยพี่ว่าดูเช่นอัศวินฮอร์โมนย่อราพี่เดียตัวจามูลซีแลนจาวเนี่ยมันจะขนาดปูวินเนี่ยตัวดีชีไหมน้องพี่ว่าดูเช่นแต่โชว์คลีมวยท่าได้คว้ามวยท่าได้ส่วนน้ำมาเวแต่โชว์มาดิสูดูเช่นชีเดียบ่เนาะคลีต้องยังมวยท่าได้คว้ามวยท่าได้แต่เป็นแบบพี่เลยที่ไม่แม่กูก็ไทยไลท์ทาไลท์เดอเชนวิวมาเลทว่าดามิวริชีเก้ปัจจุบันสุดๆเช่นที่มิวตาเนี่ยอุดมนี้เดอเชนวิวมาคันซาลูมาจาดามิวริชีเด้บ่เนาะอุดมนี้พี่ลาบีเฮโซลูเช่นเนาะบาลูกามเลสโซลูเช่นจมารูที่เต็มส่งเนี่ยปัตตาเดอเลจิงงานีลงเม่ปัจจุบันสุดๆเช่นไอ้นี่เนี่ยเลที่ไม่มาบุเนี่ยปัตตาเดอเลจิงงานีเลยลบไปลุยาบาร์เลยปัจจุบันไอ้บาลีต้องไปลุยาเลสโซลูเช่นที่แล้วเส้นเย่โชโชคอลเลจินเล็กกว่าคลีต้องไปลุยาเลยบ่เนาะ